အားလုံးမင်္ဂလာပါဒီနေ့ကတော့ Mibrofit series ကဈေးသက်သာဆုံး C2 လေးကို unboxing လုပ်ပြီးအတူတူကြည့်လိုက်ရအောင်ပါ Mibrofit C2 ပါ unboxing လုပ်လိုက်ရအောင်ပါနိုင်ပါမယ်ဗျာပုံမှန်တိုင်းကျွန်တော်ချိတ်ဆက်လို့ရမယ်ကတ်လောက်ပေါ့နော် Mibrofit application လေးနဲ့ချိတ်ရမယ်နောက် magnetic အာသွင်းကြိုးလေးပါမယ်နောက် user guide ပါမယ်ပေါ့ Mibrofit C2 လေးပါဒီဖြတ်အခြေက 35.3 mm ရှိပြီးတော့ဒီအရှိကတော့ကျွန်တော်တို့45 mm ရှိပါတယ် screen size ကျွန်တော်တို့ကြည့်လို့ရတဲ့ display ရဲ့အရွယ်အစား1.79 inch အသုံးပြုပေးထားပြီး display ကတော့ TFT display ပဲပေါ့နော်ဒါကျွန်တော်ဒီဈေးဝန်းကျင်မှာဆိုရင်တော့ဘယ်လိုမှ AMOLED မရနိုင်ဘူးဈေးနှုန်းက 6600 ဝန်းကျင်ပဲရှိမယ်နောက် resolution အနေနဲ့က214 and 218ဆိုတော့အရင်မဖွာလာဘူးပေါ့နော် screen size သေးသေးဆိုပေမဲ့ဖွာမယ်ထင်မှာတော့မပါဘူးနောက်အထူကတော့ကျွန်တော် 11.2 mm ရှိပါတယ်သူ့ရဲ့ဒီအထူလေးကတော့ဟိုပုံမှန်ရိုးရိုးရှင်းရှင်းလေးပဲ button ကဒီမှာတစ်လုံးနဲ့ပါမယ်ပေါ့နောက်ဒီကျွန်တော်လက်ပတ်ရဲ့ back လေးကတော့22 mm ရှိပြီးတော့အရှိကတော့248 mm ရှိပါတယ်သူ့အလေးချိန် gram လေးကတော့34 gram ပဲရှိရဆိုတော့တော်တော်ပေါ့တဲ့အနေအထားမှာရှိတဲ့ smartwatch တစ်လုံးလို့ပြောလို့ရပါတယ်ဒီကောင်ကတော့ကျွန်တော်တို့ဒီဖုန်းခေါ်တာဘာညာတော့မရဘူးဒါပေမဲ့ဖုန်းလာရင်တော့ alert တွေပါတယ်ပေးတယ်ပေါ့နော် alarm ပေးလိမ့်မယ်နောက်ပုံမှန်ဒီကျွန်တော်တို့ smartwatch တွေမှာပါနေကြဖြစ်တဲ့ခြေလမ်းမှတ်တာတို့အိတ်ဆက်ချိန်မှတ်ပေးတာတို့နောက်အခုနောက်ပိုင်းမှာပါတဲ့ heart rate monitoring sensor တွေနောက် SpO2 တိုင်းတာအားလုံးကတော့ပါတယ်ရေးဆိုခံပါတယ်2 ATM ပါတယ်ပေါ့နော်ဒီကောင်ကရေချိုးတာတို့ရေကူးတဲ့နေရာမှာဝစ်ပြီးတော့ရေကူးမဲ့ရေချိုးမဲ့ဟိတ်ဆိုလဲပြဿနာမရှိဘူးအဆင်ပြေတယ် watch face တွေက customize watch face ပြောင်းလို့ရပါတယ်ဒါတော့နိုင်ရဲ့ကျွန်တော်ဘေးပညာဒီဇိုင်းသားနာလေးကြည့်ကြည့်အောင်ပေါ့နော်ကျိုးကတော့သူဆီလီကွန်ပဲသုံးပေးထားတယ်ဆီလီကွန်ကေပဲလို့သုံးပေးထားတယ်ဒီလဲချင်တဲ့ဟိတ်ဆိုလဲအပိုတွေကဒီကနေပြီးတော့ကျွန်တော်ဖြုတ်ရတာလွယ်ပေါ့ဒီမှာပင်လေးတွေပါတယ် adjust လုပ်ပြီးတော့ဖြုတ်လို့ရတယ်အယောင်အနေနဲ့ကကျွန်တော်တို့အယောင်က3ရောင်လားမသိဝင်တယ်ဒီကောင်ကတော့ black ပေါ့main ကလေးဆိုပန်းရောင်လက်ဆောင်ပေးမဲ့ဟိတ်ဆိုလဲဈေးမနေမများလေး6000ကျော်ပဲရှိရဆိုတော့မစိုးဘူးပေါ့နော်ဒီကောင်ကMibrofitလေးကိုချိတ်ကြည့်အောင်ပေါ့ချိတ်မယ်ဆိုတော့ဒီမဲ့ device လေးကိုနှိပ်လိုက်ပေါ့နော် scan ဖတ်မယ်ပေါ့နော် scan လေးကိုရွေးပြီးတော့ဒီကောင်လေးကိုဖတ်လိုက်ပါရပါတယ်နော် pairing လုပ်နေပါပြီ pair လုပ်မှာလားဆို pair လုပ်မယ်ပြောလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ရသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ watch face ကတော့စိတ်ကြိုက်ပြောင်းလို့ရတယ်ဒီကတော့ပုံမှန်တိုင်းပဲဒီအပေါ်ကနေအောက်ကိုဆွဲချလိုက်ပြီးဟေးဆိုရင်တော့ shortcut လေးပါမယ်ပေါ့နော်ကျွန်တော်တို့ bluetooth ဘာညာ quick watch shortcut အကုန်ပါမယ်ဘေးပညာမှာတော့ဒီမဲ့ဆိုကျွန်တော် music control နောက် sleep mood တွေ report တွေနောက်ကျွန်တော်တို့ဘယ်လောက်လမ်းလျှောက်ပြီးတော့ဘယ်လောက်ကယ်လိုရီလောင်ကျွမ်းပြီးတော့ဒါတော့ဘေးပညာ swipe လုပ်ပြီးကြည့်လို့ရတယ်ဒီမှာဆိုလဲကျွန်တော်တို့ message ဝင်မယ်ပေါ့နော် message ဝင်ရင်ဒီမှာတစ်ချက်ပြောစရာရှိတာဗာလဲဆိုတော့ဒီ Mibrofit တီရဲ့ပေါ့အားနဲ့ချက်ပဲပြောမှာပေါ့နော်သူကကျွန်တော်တို့မြန်မာစာ blog Unicode စပ်ဖို့မပေးဘူးပေါ့နော်အဲ့တခုတော့ရှိပါတယ်တစ်ချက်နှိပ်လိုက်မဟေ့ဆိုရင်တော့ဒီ main screen ကိုပြန်ရောက်သွားပြီပေါ့နော်အဲ့တော့နောက်ထပ်အထဲမှာဝင်နေဟဲ့ဆိုတစ်ချက်ထပ်နှိပ်ကြည့်လိုက်နှိပ်ပြီးရင်ပုံမှန်ကျွန်တော် heart rate monitoring တိုင်းမှာလားနောက် breathing exercise လားနောက် stopwatch တွေလားအကုန်လုံးရတယ်အားကစားမှုအနေနဲ့ကသူကအမျိုး20ပါပါတယ်ကျွန်တော်ပြပေးမယ်ပေါ့နော်အားကစားမှုကဒီမဲ့အားကစားမှုတွေဝင်ပြီးတော့ကျွန်တော်တို့ဒါအားကစားမှုတွေကိုရွေးချယ်ပြီးတော့ကျွန်တော်တို့ tracking လုပ်လို့ရတယ်ခုနပြောသလို 2ATM water resistant ပါလာဖြစ်တဲ့အတွက်ရေကူးတဲ့နေရာမှာပဲဖြစ်ရေချိုးရင်ပဲဖြစ်ကျွန်တော်တို့အသုံးပြုနိုင်တယ်နောက် TFT LCD display ပဲဖြစ်တာကြတော့ဒီကျွန်တော်တို့ဘာလို့လို့မရဘူးဆိုတော့ AOD တော့မပါပါဘူးနောက်ကျတော့နော်ကျွန်တော်ဒါ music control လည်းကောင်းကောင်းအသုံးချလို့ရတယ်တစ်ချက်ရှိတာတော့ကျွန်တော်တို့ဒီသူ့ application တွေကကင်မရာထဲမှာဝင်ပြီးတော့ပဲ control လုပ်လို့ရပါတယ်ဟိုဖုန်းလေးကကင်မရာမှာ control လုပ်ပြီးတော့ဒါကိုတော့ရိုက်လို့မရဘူးเนาะအဲ့တစ်ချက်ရှိမယ်နောက် watch face ကသူ့ဒီ original ပါတဲ့သူ store watch face တွေအများကြီးသုံးလို့ရတယ်လို့ customize ကျွန်တော်တို့လူပုံလေးတွေကိုရဲ့ဟလာဘာပုံဖြစ်ပေါ့ဗျာเนาะကျွန်တော်တို့ဒီမဲ့ချက်ချင်းတင်ပေးတယ်ပေါ့အဲ့တော့ဈေးသက်သာတယ် customize watch face သုံးလို့ရတယ်အားကစားနဲ့ပတ်သက်တာကျန်းမာရေးနဲ့ပတ်သက်တဲ့ feature အားလုံးပါတယ်အဲ့ဒါပေါ့နော်မြန်မာစာမရဘူးနောက်ပေါ့ပနဲ့ပတ်ချင်နေဟိတ်ဆိုရင်အကြိုက်ပေါ့နော်ကျွန်တော်ဒီမှာပေါ့ display ကတော့ကျွန်တော်တို့ထုံးစံတိုင်းပေါ့နော် TFT display ဖြစ်တာနဲ့အပြီး AMOLED display လောက်တော့ဒါAOD မပါတာလို့အရင်ကြီးလင်းလင်းထင်းထင်းမရှိဘူးဆိုပေမဲ့
ဒီဈေးဝန်းကျင်မှာတော့ဒီလောက် display နဲ့ပဲရမယ်ပေါ့နော်အရင်ကြီးသုတ်ဖွာပြီးတော့ကြည့်လို့မရတဲ့ display တော့မဟုတ်ဘူးအတန်အသင့်ကောင်းတယ်ဆိုတဲ့ display ပဲရှိရပေါ့အရင်ကြီးကောင်းကျင်တဲ့ display လိုချင်တော့ဒီကောင်တော့မဝင်နဲ့ပေါ့နော်ကျွန်တော်ဖုန်းကနေပြီးတော့စိတ်ချဒီအခြားချိန်နေတဲ့ hate ဆိုရင် other setting ထဲမှာဝင်ပြီးတော့ချိန်လို့ရမယ် notification တွေကတော့ဒါချစ်လို့ပြောတာပါမလိုတဲ့ဟာတွေတော့ပိတ်ထားပါဟလာအကုန်လုံးတော့မပိတ်နဲ့ပေါ့နော်လိုမဲ့ဟာညတကယ်လို့ဒီနာရီကိုပတ်ပြီးတော့အိတ်မယ်ဆိုရင်ပေါ့နော်ကျန်တာတော့ဘာမှကျွန်တော်တို့အထွေထူးဒီ smart watch လေးနဲ့ပြောစရာမရှိဘူးအဓိကဈေးသက်တာတယ်သူ့ရဲ့အားသာချက်က custom web face ဒီလိုမျိုးပြောင်းသုံးလို့ရတယ်အားနည်းချက်အနေနဲ့ပြောရရင်မြန်မာ Unicode မရဘူးဖုန်းပြောလို့တော့မရဘူးပုံမှန် smart watch တွေမှာပါနေကြအားကစားမှုတွေဒါ head remind ဒီကျန်းမာရေးနဲ့ပတ်သက်တဲ့အချက်လက်တွေ record လုပ်ပေးတာတွေအားလုံးကဒီကောင်မှလည်းအလုပ်လုပ်တယ် battery အနေနဲ့ကဒီကောင်ကကျွန်တော်တို့ပုံမှန်သုံး Harry 24 hour Harry monitoring ဘာညာမလုပ်ဘူးဆိုရင်ရက်30ခန့်နေပေါ့ပုံမှန်အဲ့လိုမျိုးတခါလေး Harry တိုင်းတာတို့ SPO2 တိုင်းတာတို့လုံးမဟိဆိုရင်တော့ဒီကောင်က9ရက်အသုံးခံနိုင်တယ်လို့သူ့ site မှာတော့ကြော်ညာထားတာတွေ့ရပါတယ်ဈေးနှုန်းကလည်း6000ဝန်းကျင်နဲ့ဒီ Mibro Watch C2 လေးတွေကိုဝယ်လို့ရနိုင်ပြီလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာနေအဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာ